လက်တလောမှာအမေရိကန်ရုရှားစစ်စင်ရေးရာပူးပေါင်းဆောင်ရွက်မှုမရှိဘူးလို့အမေရိကန်ကာကွယ်ရေးဝန်ကြီး James Mattis ကဖေဖော်ဝါရီလ16ရက်နေ့မှာပြောကြားသွားပါတယ်။ဖေဖော်ဝါရီလ15ရက်ကနေ16ရက်နေ့ထိဘရက်ဆဲမြို့တော်မှာကျင်းပပြုလုပ်တဲ့ NATO အဖွဲ့ဝင်ကာကွယ်ရေးဝန်ကြီးများအစည်းအဝေးမှာ Mattis ကအခုလိုထုတ်ပြန်ကြေညာခဲ့တာပါ။ NATO အဖွဲ့ဝင်နိုင်ငံတွေအနေနဲ့ကာကွယ်ရေးအသုံးစရိတ်ထည့်ဝင်မှုကိုပြီးခဲ့တဲ့နှစ်နှစ်ခွဲကစတင်တိုးမြှင့်ခဲ့ပြီးနိုင်ငံရဲ့ GDP 200ခန့်လုံးရှိတဲ့ကာကွယ်ရေးအသုံးစရိတ်မထည့်ဘူးဆိုရင်အမေရိကန်ဘက်ကလည်းသူထည့်ဝင်လာခဲ့တဲ့ NATO ကာကွယ်ရေးအသုံးစရိတ်ကိုပြင်ဆင်ရလိမ့်မယ်လို့ Mattis ကအလေးပေးပြောဆိုခဲ့ကြောင်း Writer သတင်းမှာ February 18ရက်နေ့ကဖော်ပြထားပါတယ်။ကျွန်မရှင်မွန်ပါ